စာပေရှိသူများအားလုံးပဲမင်္ဂလာပါဒီနေ့မြပြီးမဲ့အကြောင်းအရာလေးကတော့ကြာကိုဆိုတဲ့စကားဖြစ်ပေါ်လာပုံလေးကိုတင်ပြပေးသွားပါမယ်ဒီစကားဟာထီးရိမ်နှမ်းရိမ်မှာစဉ်သက်ပေါက်ပွားလာသောစကားဖြစ်သည်နန်းတော်တို့ရှိမိဖုရားအဆောင်တော်များတွင်ကြာပွင့်ပုံများထုလုပ်ထားသောညောင်ဆောင်တို့ရှိကြသည်ထိုအဆောင်တို့ကိုနန်းတလေးမတန်းနှင့်ရွှေနန်းသုံးဟွာရာတွင်ကြာညောင်တင်စာသို့မဟုတ်ကြာညောင်ရိတ်ကြာကြီးရန်စသည်ဖြင့်တင်စားခေါ်ထားသည်ချင်းတော်ကိုလည်းချင်းရန်ဟူ၍၎င်းကြာကြီးဟူ၍၎င်းခေါ်ဆိုထားသည်ထိုစကားကိုဆွဲပြု၍သူတစ်ပါးဤသားမယားရှိရာအိယာကန်တွင်သို့ကျူးဝင်စော်ကားခြင်းကိုစကားရင်ကြီးစွာဖြင့်ကြာခိုသည်ကြာကြီးအောင်းသည်ဟုတင်စားသုံးဆွဲခဲ့ကြသည်သူတစ်ပါးသားမယားကိုပြမကျူးလွန်ခြင်း၌ခေါ်ဆိုသုံးဆွဲ၏ယောက်ျားအတွက်တမကမိမိလင်မတပါအခြားသူနှင့်ဖောက်ပြန်သောမိမတို့အတွက်လည်းထိုစကားကိုသုံးဆွဲကြသည်ထီးသုံးနှမ်းလွာဗန်စကားဖြစ်ပါသည်ကျေးဇူးတင်ပါတယ်